ရင်ကျေးဇူးတော်ကိုထူးပဲချီးမွမ်းပါတယ်နော်အဘလောက်အချိန်ရမလဲလို့မေးလိုက်တော့ရတယ်ဆိုရတယ်ဆိုလဲတိတ်မကြပါဘူးအရင်တောက်ကြနေလားတောက်ကြနေတော့ကနှစ်နာရီကျော်သွားတယ်ထင်တယ်နော်အားရပါရမတွေ့ရတာလဲကြားတော့နော်ဟုတ်ပြီဆရာဂျိုးဆက်နဲ့ပြန်လဲတွေ့ဆုံတယ်အခုပြန်လဲတွေ့တဲ့အခါမှာလဲအန်အောပေါ်ရပါလေတွေ့ဆုံကြပါတယ်လို့ကျွန်တော်တို့အဲမေမျိုးကျွန်တော်190094လောက်မှာမိမျိုးကိုဆက်ရောက်ပါတယ်။အဲ့ဒီကဆက်ပြီးတော့ကျွန်တော်တို့အဲအီမာနွေလာအေးဝင်ကလေးအသင်းတော်ဆိုတာနွားတင်ကုတ်လေးလို့ပဲ။သူများအိမ်လေးမှာငားပြီးတော့အဖီထိုးပြီးတော့ကျွန်တော်တို့အေးဝင်ကလေးတွေလှုပ်ပြီးတော့အီမာနွေလာအေးဝင်ကလေးအသင်းတော်နဲ့ねကျွန်တော်တို့ရပ်တည်ကြတယ်။အဲ့ဒီတော့ကဆရာတို့ကြောင်းနေတယ်ချင်းတောင်ကနေလာကြတယ်ဖြူဖြူဖွေးဖွေးလေးအခုတည်းပြန်မှတ်မိလိုက်တဲ့အခါမှာအော်အဲ့ဒီလိုဖြစ်သွားပြီလား။အခုပြန်လဲရောက်ရှိတာခါမှာဒီလိုအသင်းတော်ကြီးနဲ့တကယ်အသင်းတော်ပါစတာအခုလဲနော်ချောချောလာလာအမျိုးသမီးဆီယာမနဲ့ဆီယာကတော်ကိုတွေ့ရတယ်တကယ်ပဲဟောစာပါအဆူတော်ဆွန်သိမ့်ပါလာနဲ့တူသလိုတူကိုတူနေတာအသင်အားဖြင့်လဲတူတယ်ဒီမှာချင်းမကိုဝယ်တာလဲတူနေတယ်တကယ်ဟိုအံ့ဩတယ်အမျိုးများတော်လာဆီယာမအာအတန်ကလည်းတပုံစံနဲ့ဖြစ်တယ်။တောင်ဘုရားသခင်ကျေးဇူးတော်ကိုအထူးပဲချီးမွမ်းပါတယ်လို့အဲ့လိုပြန်လဲတွေ့ဆုံရတဲ့အခါမှာတကယ်တော့သူတို့ကိုပြန်တွေ့တဲ့အချိန်မှာကျွန်တော်အသက်ကြီးသွားပြီလို့အဲ့ဒီမှာပဲသိလိုက်တော့တယ်။ကျွန်တော်ဖလန်းဖလန်းဖြစ်နေတာအခုထက်တည်းဖြစ်နေတော့ဒါမှမဟုတ်ကျွန်တော်ပြန်ကြည့်တဲ့အခါဟာငါအသက်ကြီးသွားပြီပဲ။သို့တော်လည်းဒီနေ့ကျေးဇူးတော်ကြောင့်ဘုရားသခင်အမှုတော်မြတ်ထဲမှာပါဝင်နိုင်တယ်ဆက်ကနိုင်တယ်မြန်မာပြည်အစုံစမ်းတရားဒေသနာတွေဟောတယ်ဘလောက်ထိဟောတယ်လဲထောင်ကြတဲ့အထိဟောပလိုက်တယ်ထောင်ကြခြင်းအလွယ်လေးပဲကျွန်တော်နှုတ်ကပတ်တော်ထဲမှာထောင်ကြမဲ့ကျမ်းပိုက်တဲ့တပုံကြီးရှိတယ်နော်အဲ့ဒါတွေကိုရွေးပြီးဟောထည့်လိုက်တာပြီးတော့အခုလည်းပြန်လို့မရတော့ဘူးဘုရားသခင်ကျေးဇူးတော်ကိုအထူးပဲရှင်းမပါတယ်လို့ဒီနေ့ကျွန်တော်အသင်းတော်နဲ့အသင်းတော်ကိုတိဆောက်ဆရာဖြစ်စေမဲ့နှုတ်ကပတ်တော်အသင်းတော်လို့ပြောတဲ့အခါမှာဒီအဆောက်အဦမဟုတ်ဘူးအသင်းတော်ဆိုတာသင်တို့ပဲသင်တို့ရဲ့ခန္ဓာကိုယ်ဟာအသင်းတော်ပဲသင်တို့ရဲ့ခန္ဓာကိုယ်မှာတန်ရှင်းသောဝိညာဉ်တော်ဗိသိတ်တယ်တန်ရှင်းသောဝိညာဉ်တော်ကနေရာယူနေတယ်သင်တို့ခန္ဓာကိုယ်ဟာအင်မတန်တန်ဖိုးရှိတယ်ဖျားဝိညာဉ်တော်ကိန်းဝတ်တဲ့နေရာဖြစ်တယ်ဒါကြောင့်သင်တို့အသင်းတော်ဖြစ်တဲ့သင်တို့ခန္ဓာကိုယ်ကိုခိုင်ခံဖို့လိုတယ်တိဆောက်ဖို့လိုတယ်သင်ရှင်းဖို့လိုတယ်ဒီအသင်းတော်ဟာဘုန်းတော်ထင်ရှားဖို့ဖြစ်တယ်တရားတော်ဒီအတွက်ကိုဝင်ခါရှင်ပါတယ်ဒီနေ့အသင်းတော်ဆိုတာအဆောက်အဦကိုပြောနေတာမဟုတ်ပါဘူးဒီနေ့အေးဖက်အခန်းကြီးတစ်ကလေးကိုကျွန်တော်ခဏလေးဝင်ခါအေးဖက်အခန်းကြီးအေးဖက်အခန်းကြီး3အငယ်7မှာအသင်းတော်ဆိုတာဘာလဲဆိုတာကိုဝင်ခါပြီးတော့အသင်းတော်မှာခိုင်ခံမြဲမြံတဲ့အရာတွေလိုအပ်ပါတယ်မိမိရဲ့အသက်တာမှာသလကောင်းအိမ်တော်မိသားစုမှာသလကောင်းဒီနေ့လူအဖွဲ့အစည်းတွေမှာသလကောင်းခိုင်ခန့်မြင်းမြန်သောမန်တိုင်မပါဘဲနဲ့ကျွန်တော်တို့ဘလို့မှအသက်တာကိုတိဆောက်လို့မရပါဘူး။ဒါကြောင့်အသင်းတော်ဟာဒီနေ့လူတူဦးတယောက်တီထောင်တဲ့အသင်းတော်မဟုတ်ပါဘူးလူတူဦးတယောက်ရဲ့အဆောက်အဦကိုရည်ရွယ်ပြီးတော့လှုပ်ဆောင်နေတဲ့အရာမဟုတ်ဘဲနဲ့အသင်းတော်ဆိုဒီမှာဆိုတာအေဖက်အခန်းကြီး3အငယ်7မှာအဘယ်သို့နည်းမူကားငါတို့သခင်ယေရှုကိုအကြောင်းပြု၍အသင်းတော်ဆိုတဲ့ကျွန်တော်တို့ရဲ့ခန္ဓာကိုအသင်းတော်ဆိုတဲ့ဒီလူပရိသတ်တွေအားလုံးဟာခရစ်တော်ကိုပဲအကြောင်းပြုတာဖြစ်တယ်။ဂိုင်းကနာကိုအကြောင်းပြုမှာမဟုတ်ဘူးလူမျိုးနွယ်စုကိုအကြောင်းပြုမှာမဟုတ်ဘူးဩဝါဒကိုအကြောင်းပြုမှာမဟုတ်ဘူးခရစ်တော်ကိုအကြောင်းပြုရမယ်အသင်းတော်ဖြစ်တယ်ဆိုတာကိုဒီမှာပြောထားတယ်။ဒါကြောင့်အကြောင်းပြု၍ထာဝရအကျံစီတော်ရှိသည်နှင့်ညီကောင်းကင်အရက်တို့၌အထွတ်အမြတ်အာနာဆက်တို့သည်ဘုရားသခင်ထူးဆန်းသောပညာတော်ကိုအသင်းတော်အပြင်ယခုသိကြရမည်အကြောင်းတည်းဟာလေလုယာဟာလေလုယာဘုရားသခင်ရဲ့ပညာတော်တွေကဒီအသင်းတော်မှာသိရဲ့ခန္ဓာကိုယ်မှာသိရဲ့အသက်တာမှာထင်ထင်ရှားရှားရှိကိုရှိဖို့လိုတယ်တန်ရောက်ဒီနေ့ဒီအရာဟာအင်မတန်အရေးကြီးပါတယ်ချစ်တော်ညီကောင်မတော်တို့ဒါကြောင့်ဘုရားသခင်ပညာတော်ဟာပါလေထူးဆန်းသောပညာတော်တွေဒီနေ့နတ်ဆိုးဝိညာဉ်ဆိုးတွေမောင်မိုက်တကူတွေကိုဒီနေ့အောင်မြင်နိုင်သောအရာတွေအခွင့်တော်တွေ
Dini nasu ko mau tuh nai nai yari. Dini anak yoga ko nyai sini yari. Ayat amari lain le lumyok cie yadu ari. Dini lo pisi ame. Dini lumyok cie misi le aindau ni. Dini teh ko yau lara ne lumyok doya ame. Adi jago pawari te. อธิษฐานก็ที่เขาอยากมาพิพากษาเลยลูกจะมาพิจารณาแต่ยังเชื่อใจกูมองมาดูที่นี่ตัวที่เอาที่อธิษฐานแบบพิพิธอธิษฐานไม่ได้สู้เองเราจะคุ้มแบบพิพิธที่นี่อภัยสิทธิอธิษฐานจีแบบพิพิธใครข้ามบุเอ็มตันลบไปเลยที่นี่มาชี้เรื่องกูมองมาดีฮะจะเนี่ยอธิษฐานนี่เรารอมาดูบุสุราจะนอนรถตีเลยจะนอนรถวิญญาณมาชี้ไล่ด่านเนี่ยตีตัวไป ไอ้ไงนี่ไม่เลยอธิษฐานเลยมั่งบุวิญญาณมาเชื่อใจในเรื่องอธิษฐานหรอฮะบาเจ้าเลยสุราโกที่นี่จะน้องกางตีเท่าไรแต่ยังเชื่อโตยี่กูมองมาโรที่นู้นใครข้ามเนี่ยมีอันโตที่สามหัวที่นู้นอธิษฐานที่มาชีบุลูเรสุราโกจะน้องกูงานเชื่อมาเลยแต่ยังที่นี่บ่าวพิจารณาเลยสุราจะน้องอธิษฐานฮะ อ่ะเช่นนั้นอายุเยาว์ลงมาพยายามที่จะสังเกตเห็นกูเวลาบูสุยเต็งเครียดพี่นี่อะไรบ้าจู่มามีสิบเงี้ยเด็กก็เครียดพี่เด็กไม่อยู่พลาเครียดพี่จ่าเรนนิชิงคันสุเลคันจ่าเรปีเรจิงมาสันนิสกูเชิงมาเลสันนิสกูเตจ่าเรนนิชิงคันจ่าเรอายุเยาว์ลงเนี่ยไทยนาทองเนี่ยอากูเลไทยนาทองเนี่ยจะเป็นผิวเลไทยนาตัวจู่อีเลไทยนาทองนี่เลย แต่คุณมาคิดดูจังกูมโหนายบุษย์เขมียาขี้ยามเอาดีบุเขมียาอธิมาสิ่งคิดดูเขมียาไม่เจียญาบูดีบุษย์เขมียาขี้ยามตัวแบบพี่เด็กที่นี่จันนุรุอัตตาเอ็มดันยี่จีเด็กตาดนาปารีฮะสาพมามหบุสามาพบุนกบัดโดเลมาพบุเขมียาขี้ยามสุยเขมียากูพัลเลย์เม ขมยาก็ตัวเดียวบาปตัวสาบเชื่อบุลูเลยตัวเดียวบาสามันไม่ติดบุดามะขมยาโก้ช่วยเชื่อไม่ขมยาค่ะขมยาโก้จีเนี่ยตัวสัตว์ทั้งหมดเลยขมยาอัตตะก็อะไรปงสันเนี่ยตัวยามาพี่เด็กแต่ยังลูดายลูดายฮะยงจีลูดายมาพยาศิงก์ปีทาร์ดสุลละพยาศิงก์ปีทาร์ดวิญญาณสุจิสุริโกอัตตงจุจาบา ลูดังก็พยายามที่จะกางดูอาจจะลงอาตาลูอาศัยที่เราเทียนชาสวะกุญย์สุจิสุเปรย์ที่มาทางนี้เราจะมาไม่สวยงี้ก็มองมาเลยอาลูฮะสุจิสุเชิดเต็นดูว่าสุจิสุกูมาต้องจ้าลูกบ้าสุจิสุกูอับยังเอซายนาต้องจ้ามาส่วนดีอาเต็นดูก็พิชานบ้าบีดีอาเต็นดูมาลูเรียมยังมีอาสวะ กูน่ะพยายามที่จะโกรธเรียมยังมีอาสวะเต็นดูพอพี่นายวิสุยลูเรกูไล่โคสิอาตามลูเฮ้ยเบลังเบจีเบมิโอมาอาเต็นดูจะบ้ากว่าตัวไล่ตาเนี่ยลูเรียเปล่าเลยเลยอันนายโยกาลิกูยิ่งสิเดจีจะมาเปล่าเลยเลยลูเรอะไรอาเต็นดูจะขาดเด็ดตาเนี่ยแต่เชนีเรียปองจันเนี่ยพิลาเร่บาจังเลยอาเต็นเนี่ยเต็นดูพิลาเร่อดีปองจันก็พิลาลูเชนี่ บาลูอัตเล่มันได้เลี้ยงลูเร่อะไรกูที่นี่เราไม่สุ่ยไปเลยไล่ไปเราไม่ทับไปมาไม่สุ่มไปเลยกูพูดว่าอุ้งเราเนี่ยไปมันไล่ไปนกบัดดอกวิ่งอะไรเช่นนั้นเช่นมาเลยไม่เลยแต่คงมันไม่อยากจะเรื่องเรียนไม่อยากจะ พอเราที่เช่นเลยส่วนเบบก็วิ่งไปหน้าเบบก็ทัดตัวเรื่อยๆไอ้ที่ปงสันนี่เลยเช่นเดียร์อามันนนกบัดดอกว่ามันมีไหนบุตรยี่จีเร่เต็นโอที่นี่จะน้องพี่เช่นเนี่ยตามมาที่ฮะกูที่สาวบ้านที่นี่อาเซนโอกูลูอามีอาเพียงที่สาวเด็กข้ามาลูเย่อปายงาอาเซนโอเย่ตัวเต็มมือจีทว่ามือกู A B C D เป็นอะไรตัวรับบ้า ทีนี้พยายามกันเลยอดีตลูกปีนั้นเนี่ยจันนรุกุโรไต่มาหมดอดีตโนยิตะคุยโต้เต็มอดีตโนยิตะคุยมีอาพิมุอดีตโนยิอาศวุจิจิอาพิลูรีไต่ด่าเรปีดังกาเอบีซีเนตัวเรนับไปที่เอฮาแต่ยาวตัวอุย
appendix များပြသောဥယျာဉ်ရှိတယ်လူအင်ကများတယ် ဟာတီထောင်းတာကမကြသေးဘူးလူတွေအများကြီးပဲကွာဆိုပြီးလူတွေကတိတ်အံ့ဩတယ်အသင်းတော်ရဲ့တိုးတက်မှုကလူဦးရေနဲ့တက်ရောက်သူဦးရေနဲ့အတန်းတက်ဆက်လူတွေကဝေဖန်ကြတယ်ပြောကြတယ်အသိမှပြုတ်ကြတယ်နောက်တစ်ခုအသင်းတော်ကိုဘာနဲ့တိုင်းတာလဲဘယ်ဂျင်ဒီလိုအဆောက်အဦးကြီးနဲ့တိုင်းတာဟာ အသင်းတော်ကွာစလိုက်တာမကြသေးဘူးအသင်းတော်အကြီးကြီးဖြစ်သွားပြီအေးရကိုနေအိုးစောင်းပေါ်တဲ့မျိုးစစ်တွေအကုန်လုံးကပြည့်စုံနေတယ်ဒီအသင်းတော်ကြီးကတိုးတက်လိုက်တာဘသူမှမတိုးတက်ဘူးလို့မပြောဘူးအဆောက်အဦးကြီးတယ်ကာကြီးကားငယ်တွေနဲ့လေလာကြတယ်ဟာပြည့်စုံသောအသင်းတော်တိုးတက်သောအသင်းတော်ကြီးအဖြစ်အဆောက်အဦးကြီးပြီးတော့လဲအောင်မြင်တယ်လို့လူတိုင်းပြောမှာပဲ နော်စီကပါလေကက်ငွေကြီးအသင်းတော်မှာကောင်ကြမဲ့ငွေကြီးအမျိုးသမီးအစီအစဉ်လားအမျိုးသားအစီအစဉ်လားသင်တန်းတွေလုံမလားဘာတွေလုံကြမလဲငွေဘလောက်လိုသလဲသုံးဆွဲနိုင်ခြင်းအပေါ်မှာအောင်မြင်တယ်လို့လူတွေမှတ်တမ်းပြုကြမှာပါဒါကလူအပိုင်း ဒီနေ့လူတွေ ABC ဆိုတဲ့ပေတံနဲ့တိုင်းတာသလိုကျွန်တော်တို့ကိုဖယားကဒီလိုတိုင်းတာမလားနော်ဒီနေ့လူများပြီးတော့အခွန်ဖြစ်နေရင်ဖယားစိတ်နာပြီလူများပြီးတော့သမာတရားမရှိဘူးဆိုရင်သွားပြန်ပြီဖယားကအရေးအတွက်ကိုမလိုချင်ဘူးအရေးအချင်းကိုလိုချင်တယ် အရေးအတွက်များတဲ့အရာကိုဖယားလက်မခံဘူးဂီးတောင်စစ်တပ်ခိုင်းနေဗျာလူတွေများလင်းလို့ဟာမင်းတို့ပြန်ခိုင်းလိုက်တော့ပြန်ခိုင်းလိုက်တော့အရေးအတွက်ကိုငါမလို့ရှင်ဘူးတပြေးပြေးနဲ့ပြန်ခိုင်းလိုက်တာမှာလူပေါင်း300နဲ့ပဲစစ်တိုက်တယ်ကြည့်စမ်းအရေးအချင်းကဘာလို့လဲအတွင်းဝိညာဉ်ရေးရမှာရှင်သန်နေတဲ့လူတွေကိုပဲဖယားသခင်ရွေးချယ်နေတယ်ဟာလေလုယာ ဒါကြောင့်သင်ရဲ့အတွင်းဝိညာဉ်ရေးအရှင်သန်ဖို့ဖယားရှင်ရွေးချယ်ပြီးဆိုရင်နံပါတ်တည်သည်ဘာမန္တန်ကိုတိဆောက်ရမလို့သမာတရားမန္တန်တိဆောက်ဒီနေ့လူတွေကလူမျိုးရေးမန္တန်ကိုသွားတိဆောက်တယ်စိတ်ပျက်စရာအကောင်းဆုံးကအသင်းတော်တော်များများကလူမျိုးရုံးနဲ့သွားတယ်နောက်တစ်ခုဘာသာရေးနဲ့သွားကြတယ်ခရိယံဘာသာ နောက်တစ်ခုကဂိုင်းကနကိုအခြေခံတယ်နောက်တစ်ခုကအောဝါဒနဲ့သွားကြတယ်မဟုတ်ဘူးမေဆွေဒီနေ့ကျွန်တော်ကျမတို့အသက်တာရဲ့ခိုင်ခန့်မြဲမြံဖို့ကတိုင်လေးတိုင်တိုင်လေးတိုင်ဆိုတာကလထိုင်ပါပဲကလထိုင်တစ်လုံးကတိုင်လေးတိုင်ရှိတယ်ခြေတော့၄ချောင်းရှိတယ်နှစ်ချောင်းနဲ့ဆိုလဲမခိုင်ဘူး၃ချောင်းနဲ့လဲအရှင်ပြေမှာဘူးကျွန်တော်တို့ရဲ့ဘော်လီဝုဒ်ကိုထိန်းနိုင်က၄ချောင်းဖြစ်တယ် အဲ့ဒီလေးချောင်းပေါ်မှာထိုင်မှသိခင်ဗျာလှုပ်ချင်သလိုလှုပ်နောက်လက်ချင်သလိုရှစ်ထိုးချင်သလိုဒီခုံကဘာမှလဲစရာမရှိဘူးသင်ရဲ့အသက်တာကိုထိန်းထားပေးနိုင်တယ်ဒါကြောင့်ကျွန်တော်တို့အသက်တာရဲ့ခိုင်ခန့်မှုမြဲမြံမှုကျွန်တော်တို့အသက်တာကိုတည်ဆောက်ဖို့ဟာတိုင်လေးတိုင်ကနံပါတ်တစ်သမာတရားမှန်တိုင်ပဲဖြစ်တယ်တပန်တရားနဲ့ပတ်သက်ရင်ဆံကမှုရှိရမယ် ဒီနေ့ဖယားကြောင့်လာရင်အလှပြဖို့လာတာမဟုတ်ဘူးလေဒီနေ့ကြားရမယ်နှုတ်ကပတ်တော်ငါအတွက်ဘာများဖြစ်မလဲအိုးငါသိချင်လိုက်တာနှုတ်ကပတ်တော်ကအဲ့ဒီလိုဆံကဆွားနဲ့လာရမှာဖြစ်တယ်ခင်ဗျားရှိုးပြဖို့လာတာမဟုတ်ဘူးဝိကျေတန်းကျေတနေ့ကနေနေ့ခရိယံလာဖြစ်နေတာမဟုတ်ဘူးအသက်ရှင်တဲ့အတွင်းလူအစာစားဖို့ခင်ဗျားဆံကမှုရှိရမယ်ငါရဲ့အတွင်းလူဒီနေ့ငါဘာကြားရမလဲ ဒီနေ့ဒီအသင်းတော်ကဒီခုနပရိစင်ဝါရှိနေတောင်အစဉ်ပြေးသွားပြီနော်အခုကျွန်တော်ကစားဖြူနေတယ်လို့ဖြစ်တယ်ပရိစင်ဝါရှိတောင်မှာအသက်ရှင်သွားပြီမျက်မှောက်တော်ခင်ဗျားတို့ခံစားသွားပြီဘယ်အသင်းတော်နဲ့မှမတူတာဒါပဲပရိစင်ဝါရှိကဖယားသခင်ရဲ့မျက်မှောက်ကိုထဲမှာရောက်လာတယ်ဒီနေ့ဟေရှာယကြီးပြောင်းလဲတာကပရိစင်ဝါရှိနေဣသရေလလူမျိုးတွေကို ဘုရင်စနစ်မှာသူ့ကိုမြောက်ထိုးပွေးကိုအမြဲတမ်းမျက်နှာသာပေးတဲ့ဘုရင်သူ့ဘုရင်အဲ့ဒီဘုရင်အနှိမ့်ဆက်ရောက်တဲ့အချိန်မှာ
ရှေရှာရကဗိမာန်တော်ထဲမှာသွားတယ်ဘယင်ဩစီမင်းနော်မမေ့မဲ့တဲ့နဲ့ဘယင်ဩစီမင်းရှေရှာရအခန်းကြီး6ကိုကြည့်ပရောဖက်ကြီးကမပြောင်းလဲပဲနဲ့ဣသေလလူတွေကိုတဲ့နှုတ်ရှာပါစရိုင်းဆိုင်စွာဖြင့်မပြောင်းလဲတဲ့လူတွေကျွန်တော်ကိုယ်တိုင်ကလည်းမပြောင်းလဲပဲနဲ့ပရောဖက်ပြုတ်နေရတယ်ဒါပေမဲ့ဗိမာန်တော်ထဲမှာဝက်ပြုတ်ကိုးဝက်ပြီးအိုးဖယားနဲ့တဖူးတွေဒူးတွေမျက်မှောက်တော်ကိုရှိတဲ့အခါမှာသင်ရှင်းသောဖရာကိုသူမြင်တဲ့အခါမှာသင်ရှင်းသင်ရှင်းသင်ရှင်းတဲ့ဖရာကိုသိသွားပြီ။ဟာငါနှုတ်ရှာညင်ညူးတော့ငါနှုတ်နဲ့ဣသေလကိုတဲ့လူမျိုးတွေကိုငါဘာကြောင့်ပြောနေတာလဲ။လူတကာကိုအပြစ်တင်နေတဲ့ပရောဖက်ကြီး။ဟေရှာယအခန်းကြီး6မှာသူပြောလဲသွားတယ်။ဒီနေ့ဖရာရှင်ကဖရစ်ရှင်ဝါရှစ်ကသင်တို့အသက်တာအသီးသီးပြောင်းလဲဖို့ဖြစ်တယ်။အာမင်။သင်ပြောင်းလဲခြင်းနဲ့ဆိုရင် pression ဝါရှင်နဲ့ပါရလိမ့်မယ်။ခြင်းမွချင်းကိုယ်ခွေခြင်းကအသင်းတော်တိုင်းမှာလိုတယ်။အသံကောင်းလို့သခြင်းဆိုပြတာမဟုတ်ဘူး။အဲ့ဒီစာသားတွေကဖယားရဲ့နှလုံးသားနဲ့တို့ထိပ်ပြီးဒီနေ့ခမားရဲ့ရစ်ပလင်ကိုတိဆောက်နေတာ။ဓမ္မဟောင်းရဲ့ရစ်ပလင်ကထင်းနေကြောက်တုံးတွေကိုစီပြီးတော့အကောင်ပလောင်ကိုတင်ပြီးတော့သိုးတွေနွားတဲ့စိတ်တွေကိုတင်ပြီးတော့မီးရှို့ပြီးတော့ဖယားကိုကိုးကွယ်နေတာ။ဒီနေ့ဓမ္မသစ်ဆိုတဲ့ရစ်ကနှလုံးသားဖြစ်တယ်။သင်ရဲ့နှလုံးသားထဲမှာသင်ရစ်ပူဇော်ရမယ်အချိန်ကဒီချိန်ပဲ။သင်မှာရစ်ကောင်တွေယူလာရလိမ့်မယ်။ကျမ်းစာတစ်ပိုက်ကဒါဝိဒ်ကကောင်းကောင်းသိတယ်။ဆာလံ66အငယ်7မှာမိရှုရာရစ်များပါလေအကျွန်ုပ်ဗိမာန်တော်ကိုသွားပါပြီ။ဟာလေလုယာဗိမာန်တော်ကိုဒီအတိုင်းမလာဘူးဒါဝိမိရှုရမယ်ရစ်တယ်ငါကျွန်တော်ယူလာတယ်သူ့ရဲ့နှလုံးသားပလင်မှာမှာလောင်ကျွမ်းမဲ့အရာတွေကိုပူဇော်ပြီးတော့နှလုံးသားရစ်ပလင်မှာတင်ပြီးတော့လက်ကိုမြောက်ပြီးတော့ဒီနေ့ဘုရားကိုကိုးကွယ်ဒီနေ့လည်းသင်တို့နှလုံးသားမှာရစ်ကောင်တင်သင်တို့ရစ်တယ်ရှိတယ်သင်တို့လူတွေကိုမုန်းတီးတာအဲ့ဒါအဲ့ဒီအကောင်ကိုဒီအထဲမှာတင်လိုက်ပါလူတွေကိုအတင်းဖြင်းပြောတာဒီအပေါ်မှာတင်လိုက်ပါဟိုကောင်မကိုကြည့်မရဒီကောင်မကိုကြည့်မရတဲ့အရာတွေကိုဒီအပေါ်တင်လိုက်ပါလူတွေကိုအတင်းဖြင်းပြောနေတဲ့အရာတွေကိုတော့သမီးသားရဲ့နှလုံးသားဟာဒီနေ့ရစ်ပလင်အနေနဲ့ဒီရစ်ကောင်တွေကိုတင်ချင်ပါလေဝိညာဉ်တော်မင်းနဲ့သင်ရှိုးရလိမ့်မယ်သင်အသက်တာပြောင်းလဲလိမ့်မယ်အဲ့တော့ praise and worship ဟာအသက်တာကိုပြောင်းလဲစေတဲ့အရာဖြစ်တယ်။အလကားအတန်ကောင်းအောင်လိုက်ဆိုပြတာမဟုတ်ခမားတို့ကိုရှိုးပြပြီးလှုပ်နေတာမဟုတ်ဘူး။တချင်းတိုင်းမှာအတိတ်ပဲရှိတယ်။တချင်းတိုင်းမှာငိုကြွေးစရာတွေရှိတယ်။တချင်းတိုင်းမှာခမားအပြစ်တွေကိုဖော်ပြလာနိုင်တယ်။ခမားဝိပုကိုဝှချင်းကအတိတ်ပဲတက်ရောက်သွားတယ်။ praise and worship ကိုသေးသေးချာချာနားထောင်ပြီးတော့ခင်ဗျာတနေ့တာလုံးကြားရမယ်နှုတ်ကပတ်တော်လေးတစ်ချက်နဲ့ချက်နဲ့အိမ်ပြန်သွားလို့ရပြီအခုကကျွန်တော်ကပေးရှင်းနေတာအမှန်တော့ဖြစ်နေပြီခင်ဗျားတို့အိမ်ပြန်လို့တောင်ရပြီဒါပေမဲ့မပြန်နဲ့အောင်ထပ်ပြောမယ်ဟာလေလုယာထပ်ပြောမယ်ဒါကြောင့်သမာဓိအားနဲ့ပတ်သက်ရင်ကျွန်တော်တို့ကအထဲမှာခိုင်ဖို့လိုတယ်သမာနဲ့တရားနဲ့ပတ်သက်ရင်ဆံငတ်ဖို့လိုတယ်ငါကိုဘာများဒီနေ့ကြားရမယ်နှုတ်ကပတ်တော်ငါအဲ့အတွက်ဖြစ်တယ်ဆိုတာကိုထိုင်ပြီးနားထောင်ရမယ်အာမင်တချို့အသင်းတော်များကနောက်ကျရင်နောက်ကျပါစေလာရင်လည်းနောက်ဆုံးမှထိုင်တယ်ဘယ်တော့မှရှေ့ကိုပြေးမလာဘူးဆံငတ်မှုတအားနေပါတယ်ဒီနေ့ကျွန်တော်ဆံငတ်ရအောင်သင်ဒီနေ့တည်ဆောက်ရမယ်တမန်တော်မန္တန်ကနံပါတ်1ဖြစ်တယ်သမာတရားကတည်းကသင်ကိုလွတ်မြောက်ခြင်းပေးမယ်။သမာတရားမှန်တိုင်းထဲမှာနှုတ်ကပတ်တော်တစ်ချက်နှစ်ချက်ပေးမယ်။အဲ့ဒါလေးကနံပါတ်116ခုမြောက်သောဆာလံအငယ်20နှစ်မှာနှုတ်ကပတ်တော်ဟာတဲ့နှုတ်တော်ထွက်တရားတော်တွေကရွှေငွေအထောင်တောင်းတဲ့တန်ဖိုးရှိလွန်အားကြီးလို့ခမားစုဆောင်းနေတဲ့ရှားဖွေနေတဲ့ရွှေတွေငွေတွေဒေါ်လာတွေတဲ့တန်ဖိုးရှိတာနှုတ်ကပတ်တော်ဖြစ်တယ်။အဲ့ဒီနှုတ်ကပတ်တော်ကိုတန်ဖိုးထားပြီးတော့ခမားဆံငတ်တဲ့နှလုံးသားနဲ့လာပါဒါကနှုတ်ကပတ်တော်ကိုတိဆောက်ဖို့ဖြစ်တယ်ဒုတိယတတိနှစ်လေးမှာလူအပေါင်းတို့မှာကေတင်ချင်းတို့ရောက်ရဲ့သမာတရားကိုသိစေခြင်းကဖရာသခင်အလိုတော်ရှိတယ်လူအပေါင်းခမားပါတယ်
ဘာသိဖို့လဲသမာတရားဒါပဲကျွန်တော်တို့ကအမှန်တရားကိုလိုက်ရှာလူရဲ့ပေတံကအမှန်တရားပဲအမှန်တရားရှာလေဖျားနဲ့ဝေးလေပဲလူကမာနာကိုပဲပြောချင်တယ်မာနာကိုပဲနားထောင်နေမာနာကိုပဲလှုပ်တယ်ငါမှန်လို့ငါလှုပ်တယ်လုံးဝနို့ဖျားမကြိုက်ဘူးမှန်တဲ့အရာတွေကတုတ်တန်ခိုင်ဆက်လေအငယ်ဆက်နေမှာလူထင်သည့်အတိုင်းမှန်သောလက္ခဏာရှိသောအဆုံးမှာသိခြင်းကိုပို့တယ်ပမာလေခမအမှန်တရားကအမှန်တရားကခမလမ်းဆုံးကိုမပို့နိုင်ဘူးကောင်းကင်ဘုံမရောက်နိုင်ဘူးအမှန်တရားကလူရဲ့ပေတံဖြစ်တယ်ဖရားရဲ့ပေတံကသမာတရားနဲ့ပဲသင်ကိုတိုင်းတာဖြစ်တယ်။ဟာလေလုယ။ဟာလေလုယ။တရားသမာတရားကိုဆံကပါ။သမာတရားမှာလွတ်မြောက်ခြင်းရှိတယ်။ယောဟန်ခန်းကြီးရှေ့အငယ်30နဲ့မှာခရစ်တော်ကိုယ်တိုင်ပြောတယ်။ငါဤဒေသနာဟာငါစကား၌တည်တော်သူတွေဟာငါဒေသနာ၌တည်တော်သူတို့ဟာလွတ်မြောက်ခြင်းကိုငါပေးတယ်။တရားကျွန်တော်တို့ကသမာတရားကိုဆံကရမယ်။သမာတရားမှာလွတ်မြောက်ခြင်းရှိတယ်။သမာတရားကိုသိပြီဆိုရင်ခင်ဗျားလွတ်မြောက်သွားပြီဒီနေ့သမာတရားမသိလို့ကျွန်တော်တို့မလွတ်မြောက်နိုင်တာပါဒါကြောင့်ဒီကျမ်းစာတစ်ပိုက်နှစ်ပိုက်ဖြစ်မယ်ကျွန်တော်အလောက်ပဲပြောချင်တယ်နောက်နံပါတ်1ဘာတီဆောက်ရလဲမိသဟာယဖွဲ့ခြင်းဒီနေ့ကျွန်တော်သိသလောက်ဒီအသင်းတော်နဲ့ဒီမြို့ကြီးမှာအသင်းတော်တော်တော်များများရှိတယ်အသင်းတော်တိုင်းကတော့လူမျိုးကြီးနဲ့များနေတယ်လူမျိုးကြီးနော်အများဆုံးလူမျိုးရင်းနဲ့သွားတယ်။နော်ကရင်ကလည်းကရင်အလျောက်ချင်းကလည်းချင်းချင်းကလည်းအများကြီးကွဲထွက်သွားပြီလေ။မတူချင်းကတစ်မျိုးမတူတဲ့နောက်တော့မတူတော့ဘူးပေါ့။ချင်းကဖယားကိုတအားချစ်ပါတယ်။ကျွန်တော်လည်းကျွန်တော်အမျိုးသမီးကချင်းဖြစ်တော့ကျွန်တော်ကချင်းနဲ့ရလို့ပြောင်းလဲတာဖြစ်တယ်။ကျွန်တော်တအားအထင်ကြီးတယ်ချင်းဆိုတာဖယားကိုချစ်တဲ့အမျိုးမပီကလာပီကလာနဲ့ဟောရင်လည်းလူတွေပြောင်းလဲတယ်ကျွန်တော်ကျန်းစာရောင်းတက်တဲ့နေ့က disciple တက်တဲ့ရန်ကုန်မှာစပြီးတက်တဲ့အချိန်မှာကျွန်တော်ချင်းတငယ်ချင်းတွေနဲ့ပါလာတယ်ချင်းတောင်ဘက်ကသူကစကားမပီဘူးဒါပေမဲ့အေးဝင်ကလေးစိတ်ကထက်သန်တယ်သူကပြောချင်းစွပ်ပြီးပြောလိုက်တာမာမမမလက်ဖက်ရည်ထိုင်သောက်တာတောင်မှဤချာကွေးကိုမခေါ်တတ်လို့ဤကွေးတာနပွဲတဲ့ဟာကြည့်စားဤကြွက်ကိုဤကွေတာလို့ပဲခေါ်တာအဲ့ဒီလူမျိုးတွေပြောင်းလဲတယ်သူတို့အဖေအသင်းတို့တွေဖြစ်တယ်သူတို့ဟောတဲ့တရားတွေကမမိတ်ဖို့တအားလွယ်တယ်ဟာအံ့ဩစရာကောင်းတယ်ဒါပေမဲ့ချင်းက၄၅ယောက်လောက်ပေါင်းလာပြီဆိုအသင်းတော့ကွဲသွားပြန်ပြီအဲ့ဒါတခုကအဆိုးဆုံးပဲဖယားကိုတော့အင်မတန်ချစ်တယ်တဲ့အိနေသုံးအိမ်စကားတယောက်ကမတူတော့ဘူးဆိုတာသွားပြီတနေရာဖြစ်သွားပြီနောက်ထပ်လူတွေစုပြီဒါကလည်းတိုးပွားခြင်းအတွက်ဖျားလုံနေတာအပြစ်မြင်လို့မရဘူးဒါကြောင့်အားပေးရမယ်အဲ့ဒါလေနော်ဒါကြောင့်ချစ်တော်ညီကောင်မတော်တော့မိတ္တဟာယဖွဲ့ခြင်းကလည်းအသက်တာမှာအင်မတန်အရေးကြီးတယ်ဒီနေ့မိတ္တဟာယမန္တန်ဆိုတာမိတ္တဟာယဖွဲ့ဖို့ဆိုတာအချင်းချင်းချစ်မှဖွဲ့လို့ရမှာပေါ့သင်တို့အချင်းချင်းခရိယံဆိုတာအဖေတူတယ်ဗျာဟုတ်တယ်နော်အသင်းသူအသင်းသားတွေမယုံကြည်သူတွေအားလုံးကမောင်နှမတွေဖြစ်တယ်လေမောင်နှမတွေကစကားမပြောဘူးဆိုအဖေဘလောက်ထိစိတ်နာမလဲကျွန်တော်တို့ဗမာပြည်မှာရှိတယ်ဂိုင်းကနမတူဘူးဆရာတွေတော့အမှုတော်ဆောင်တွေလပိုက်ရဲ့တဆိုင်ထဲမှာအတူတူထိုင်တာတော့မှဂိုင်းကနမတူလို့ဗျာကြောချင်းခတ်ပြီးတော့မျက်နှာချင်းမဆိုင်တော့ဘူးစပွဲတနေရာမှာရွှေ့သွားတယ်ဟောအေဂျီအဖွက်လာပြီကွာလက်ချင်းကရှောင်သွားတယ်အဲ့ဒီလိုဖြစ်နေကြတယ်မိသဟာယဖွက်လို့မရဘူးဘာကြောင့်လဲမိသဟာယအချင်းချင်းချစ်မှရမယ်အချင်းချင်းမချစ်လို့မရဘူးနောက်တစ်ခုမိသဟာယမဖွက်နိုင်ရခြင်းအကြောင်းရင်းကတဦးတယောက်ရဲ့စကားကြောင့်ဖြစ်တယ်ဒီနေ့စကားဆိုတာအတွင်းတည်းကနေနာသွားတဲ့လူတွေအများကြီးအတွင်းနာပေါ့စကားတခုံးကသူ့အတွက်နာကျင်စေတယ်အမှန်တော့သူ့ရဲ့နာကျင်ခြင်းကသူ့ပြောင်းလဲဖို့နာကျင်ခိုင်းတာဒါပေမဲ့သူကအဲ့ဒါကိုမသိဘူးငါ့ကိုပြောလိုက်တာပဲငါ့ကိုစောင်းပြောလိုက်တာပဲဆိုတော့အဲ့ဒီဟာနဲ့မတွေ့ချင်တော့ဘူးဟဲ့ဘယ်မှာဟုံးဆဲရှိလဲလို့မေးလိုက်တာနဲ့ဟဲ့ဟိုကောင်မလာသလားဟာအဲ့ဒီကောင်မလာရင်ငါမသွားတော့ဘူး
Now the chua alumhobu hey nino ain't bachu male. Naro ain't no garo dumb out to it ali. Deep but has some piosu madwarembu. Tula may the hayaga asa atownapo malemuti. The utiya go mounti la matwachimbu. The utiya to naji la di may the hayaka piazwabi. Dayon chenoruha a change in may the haya machip machine machine chenu atada mandai makaimbu. Maitahaya mandaiga ta a ye chi de lu de ko to bwa si de maitahaya phwe chin hong se so la a thin no ye twi jo chi be a thin no ji ta khu to te bu ga hong se mya mya to te la de kha ma hong se dai ma a tit to lu la de lu de yauk la de nok ka pat to ko na thong chin de lu de chano so yin a thin no sa dong ga chano aim ma mi tha so nga yauk shi ye nga yauk ga khana khana mwin ne lou ya de อเนซงสันปยกเล่ดอปยกกะเฮ้งาโรไอ้มามวยเนี่ยเฮ้ตาจีมวยเนี่ยตะมี้มวยเนี่ยตะมี้ไงมวยเนี่ยไอ้มวยนี่ไดมานกกระปัดดอฮ้อปิ๊ดลูกดิโกขอยะลูกดิลาจะเดโฮมเซ่กาอะเทชินยะเมดิเนจันเราโฮมเซ่ดิกะดะบะแลดีลောက်นอกดะบะแลดีอู้เยลောက်ย่อดองย่อตัวดิเดมาอ่าราเนอเมริกันโฮมเซ่กาปูซูเด อาลองกะอลุอลุอจ้องปะเจกกะอลุบะลุมาอฉิ่มบี้ไหนยะบุอเมริกันยောက်ละเดจันทรุรุญะมาตันยินทาอนวยเดวิญญีเยมาเป็ดตัวไม่ทะหายะเป็ดตัวจะบิอลุแท้มาปี้ตัวจะบิแต่อย่างไม่ทะหายะกะเตมตันอี้จิเดไม่ขะยะไม่ทะหายะจ้างไบกูเปียวฉินเดยอมาคันจีสะต้องอังเหงิอฉิ่อฉิ่ฉิ่ฉิ่มิตรตามาตะบาอเบอจุ้ยมามะตินเซเน ไม่ทหายะฮะฉิ่ฉิ่ผิดตาปามาจนเราตีสอดลงยะตะอู้เตียวกูม้งตีเดตะอู้เตียวกูจี้เมียบูตะอู้เตียวกูเมียนเพียงกัดเนไปซอยดีไม่ทหายะเป็ดตัวไปตีนใบดอกอะคํามาตูเตตบูอะตีนดอจี้มาเลยเอ็มตันเน่นาตัวเดดาจองจ้างษาเดมาเฮเบ 17 เมษายาภွေชิงกะเอ็มตันอี้จี้เด A change in seaweed, a mugu, mashaw malwea. Hey, bear a day, bear ye ma, bedu a masui, ya on to ajaba. Daga, take it, she did. Made the hayaga, the young lady of Kuan Piluya. Ti salu yare. Anima, come ya, she is in the love, she lo yare. Honea lemadrena, she like that, and I don't have all. Come ya, di maga, she lo mayabu. ชาชิโลไม่อยากพูดเปล่าฉินน่ะแล้วเปล่าโลไม่อยากพูดอะเต็นน่ะมาขะเหมียบ้ามาเปล่าขึ้นไม่ใช่พูดเต็นอย่างเสียขอเพิ่มมาขะเหมียญัตตายามาไม่ทหายะတော့เปล่าฉินน่ะเปล่าတော့อะดิมาだแม้ไม่ทหายะဆိုแล้วเลนมะก้องจองတော့มะยามะก้องจองတော့คลีดิเปล่าไม่อยากได้จ้ะพะย่าอาจารย์ก็ป้ามะล่ะเปียนพูดฮ่าเอ็มดันซูได้คริยะนี่เว้ยพะย่าอาจารย์ตะค้ามันบ่ป่าวไม่ทหายะ ตะเตคันจาบ่โอ้โหลเปียวเลนอาจารย์ทัดเตเตคันเนี่ยสุตองไปบ่โอ้โหสุบิ๊ดตุ๊ลินมะก้องจองแม้เปียวเนี่ยแหละไอ้เราตะคาลีสุตองน่ะก็พยาโกเลนอาจารย์ต่ายนี่ล่ะลูกดิจ้าหานี่แหละตุ๊ลินอะเยตอดดาโนเปียวไม่อ่ะซูไม่อ่ะดาโนไม่เปียงเล่ดาโนอกอโลอตันเจเจเนี่ยเช่าตุ๊ยอกจ้าจ้าတော့ปูซูดาบ่ลงว่าไอ้ตองเปียนมะล่ะတော့ปูตองซูดาเด ကျွန်တော်တို့အသက်တာကအရာအရေးကြီးဆုံးပဲဒီနေ့မိသားရဖွဲ့ခြင်းရှိဖို့လိုတယ်လူအချို့ဟာထုံးစံရှိတဲ့အတိုင်းအချင်းချင်းစီးဝေးခြင်းအမှုကိုမရှောင်မလွှဲကြတဲ့ကာလအချိန်ဟာနီးနေပြီသာရွေ့စူးစမ်းကြတော့တင်းနေကျွန်တော်တို့အသက်တာမှာအရေးဆုံးဖြစ်တယ်ဒီနေ့အဲ့ဒီနှုတ်ကပတ်တော်လေးပဲပေးခြင်းနဲ့တစ်ပေလေးရှင်းပါလဲပါတယ်နှုတ်ကပတ်တော်ကတိတ်အရေးကြီးကြောင်းတစ်ပေအခန်းကြီး၄အငယ် 8 နှုတ်ကပတ်တော်လေးကြည့်အောင်တစ်ပေ အခန်းကြီး 4 အငယ် 8 မှာပါပြောတာလဲအချားသောအမှုရာထက်မကအချင်းချင်းအားကြီးသောချစ်ချင်းမေတ္တာရှိကြလောချစ်ချင်းမေတ္တာသည်များစွာသောအပြစ်တို့ကိုဖုံးအုပ်တတ်၏ဘာအပြစ်မှမမြင်တော့ဘူးဟိုကောင်မကိုမကြည့်ချင်တာဟိုကောင်ကိုမကြည့်ချင်တာခမည်းကချီနှောင်လိုက်တာကို
ချစ်ချင်းမေတ္တာပါရင်အပြစ်ကိုအလုံးဖုံးအုပ်လိုက်ပြီအောင်ဩဇာကောင်းနဲ့ဒါကြောင့်မေတ္တာဟာရမန္တန်ကိုခိုင်ခန့်ဖို့တိဆောက်ပေးပါတင်းရဲ့အသင်းတော်တင်းရဲ့ခန္ဓာကိုတင်းရဲ့မိသားစုတိုးတက်ကြီးထွားမှုကနံပါတ်1မန္တဟာမေတ္တာရပဲနံပါတ်3မန္တန်ပြောမယ်နံပါတ်3နံပါတ်3မန္တန်ဟာအစေခံခြင်းမန္တန်ရှိရဘာဘင်းလလို့သင်ဟာအစီခံလိုက်ပါအဲ့ဒီအစီခံခြင်းကိုနမူနာကခရစ်တော်စီမှာပဲယူလူတွေစီမှာမရှိဘူးလူတွေကနည်းနည်းလေးဖြစ်လာပြီဆိုအကြီးအကျယ်ဆောင်ကြွားဆောင်ကြွားလောက်ခြေတော့ခြေပွားထောက်နေပြီလေတို့ကလူတွေစီမှာမိတ်အစီခံခြင်းမန္တန်အင်မတန်နည်းပါတယ်ခရစ်တော်ရဲ့အစီခံခြင်းကဘလို့လာတယ်လဲဖိလိပ္ပိခန်းကြီးနဲ့အငယ်ခွန်မှာခရစ်တော်လာတဲ့ပုံစံကိုကြည့်ခရစ်တော်လူလောကကြီးကိုလာတယ်ဖိလိပ္ပိခန်းကြီးနဲ့အငယ်ခေါ်မှာမိမိအသရေကိုစွန့်၍အစီကံကြုံဤတရံကိုယူဆောင်လိုက်လူအဖြစ်၌ဖွားမြင်ခြင်းကိုခံတယ်အစီကံလိုလာတယ်ကြုံလိုလာတယ်လူလိုလာတယ်ဖယားကလူကိုကယ်ခြင်းလို့လို့ဖယားပုံစံနဲ့မလာဘူးလူလိုလာတယ်ဖယားကိုတက်လာရင်ခင်ဗျားတို့ဖယားစကားမှနားမလဲတာနားလဲလားဖယားစကားနားလဲတဲ့လူရှိလားမရှိပါဘူးဖယားစကားမပြောနဲ့ကလားစကားတော့နားမလဲဘူးဒါကြောင့်ဖယားကဖယားလိုမလာဘူးလူလိုလာပြီးလူစကားနဲ့ပြောတယ်လူတွေနားလဲအောင်ဝင်လေးနေသလားပင်မသလားငါထံကိုလာငါချမ်းသာပေးမယ်သင်တို့ရှိသမျှအပြစ်တကိုငါကိုယ်တိုင်လက်ဝါးကားထဲမှာပေးဆက်ပြီးလူလိုပဲပြောတယ်ငါကိုယုံကြည်သောသူသည်သေလွန်တော့လိုက်ရှင်လိုက်မယ်ဒီနေ့ခရစ်တော်အစီခံခြင်းကအံ့ဩစရာတပည့်တော်တွေကိုခြိဆေးပေးတယ်ဗျာကျွန်တော်တို့ကတယောက်နဲ့တယောက်လက်ဆေးပေးဖို့တောင်မှအဆင်မပြေဘူးလက်ဆေးဘူးလားနင်သမင်းစားရင်နင်လက်မဆေးနဲ့ငါဆေးပေးမယ်တော့လို့ပြောဘူးလားမရှိဘူးခြေတော့ဆေးပေးဖို့တော့မပြောနဲ့လက်တောင်မဆေးပေးချင်ဘူးအစီခံတဲ့နှလုံးသားကျွန်တော်တို့မှနေပါတယ်ဒီနေ့သင်အစီများများခံတဲ့အခါမှာဖယားရှင်ချီးမြှောက်လာမယ့်အချိန်ရှိတယ်အဲ့ဒီအစီခံဖို့ဆိုတာကျွန်တော်ကအသက်တာနဲ့ရှင်ပြီးသွန်သင်ရတာသွန်သင်ရတော့ကျွန်တော်စံစာကြောင့်တက်တော့လည်းနော်ကျွန်တော်ထမင်းချက်ပဲကျန်တဲ့ကြောင့်ကျွန်တော်လဲတော်ယုံတန်တော့ချင်းနေထက်တော့ဟောနိုင်တော့ဘူး။ဒါပေမဲ့ကျွန်တော်တရားဟောခွင့်မရှိဘူး။ထမင်းပဲချက်နေရတယ်။အဲ့ဒီသစ်တော်ဝင်းကြီးကငါပြတော့နေ့တိုင်းခရုစိတ်လုပ်တယ်လူပေါင်း၄-၅၀၀ကိုထမင်းချက်ကျွေးတာကျွန်တော်ပဲ။တဲအိုးတွေနဲ့မွေးပြီးချွေးတလုံးမလောက်ရှိချင်းပြီးထမင်းမတူးပြီးဆိုအပြောခံရသေးတယ်ခင်းမလောက်ဘူးဆိုရပြဿနာတက်နေပြန်ပြီ။တခါမှပလင်ပေါ်မတက်ရဘူး။လေငါနဲ့ကထမင်းချက်ဘွားနဲ့လေဘာဖယားဖွက်ထားတယ်ကျွန်တော်ကိုဖယားရဲ့အစေကကျွန်တော်ဘာပဲလုပ်လို့ကိုတော်အတွက်ဖြစ်တယ်ကိုတော်လူတွေအသိမမှမဖြစ်တော့လဲဖယားကျွန်တော်ကိုသိနေတယ်သိရဲ့အစေခံခြင်းမန္တာခိုင်ခန့်လာပြီဆိုဖယားသင်ကိုစင်ပေါ်တင်ဘသူမှပြောလို့မရတော့ဘသူမှမနာလို့စရာအကြောင်းမဖြစ်ဘူးအံ့ဩစရာကျွန်တော်ဒီနေ့ကျွန်တော်ကပါပတ်သွားYes လို့ ਨੇ ပဲကျွန်တော်ရှောက်သွားနေတယ်။စာလဲဒီလောက်တတ်တာမဟုတ်ဘူး။ဂျပန်နေလဲရောက်သွားပြီ။တရုတ်လဲရောက်သွားပြီ။ထိုင်းလဲရောက်သွားပြီ။စင်ကာပူမလေးအကုန်လုံးကျွန်တော်ရှောက်ရောက်တာပဲ။ဗမာရှိတဲ့နေရာတွေကျွန်တော်အကုန်လုံးလိုက်တရားဟောပြီ။ဖယားချင်းမြောက်တဲ့အချိန်ရှိတယ်။ဒါကအစေခံခြင်းမန္တန်ပဲ။ဒါကြောင့်အစေခံခြင်းမန္တန်ဟာအင်မတန်အရေးကြီးပါတယ်။ဘာပဲလုပ်လို့အစေခံပေးပါအဲ့ဒီမှာဟုံးဆဲသွားတယ်ဖနှက်တွေမညီဘူးဆိုရင်လဲစီပင်းလိုက်ပါတချို့ဖနှက်တွေကကျွဲတစ်ဖက်နော်တစ်ဖက်ဟိုရောက်ဒီရောက်ဘယ်ဟာမှန်းတော့ကိုဖနှက်ကိုရှာလို့တော့မတွေ့ဘူးလေဒါကြောင့်အဲ့ဒီလူမျိုးများအိမ်နေရှိရင်ခမစီပင်းလိုက်ပါဖနှက်လေးတွေရောင်စုံအတူရဲ့အယောင်လေးနဲ့အခုတော့ကိုဖနှက်ထားဖို့သူများဖနှက်ကိုတော့မှဒီလိုဖယ်လိုက်ရတယ်ဘယ်လိုလုပ်အစေခံခြင်းဆိုတာဖြစ်နိုင်မှာလဲကိုဖနာလေးထားဖို့သူများဖနာတွေကိုကန်ထုတ်လိုက်တာဟုတ်တယ်မဟုတ်လားဝင်ခံပါအင်မတန်အရေးကြီးတယ်အစီခံခြင်းဟာ
ဒါကြောင့်ကျမ်းစာတစ်ပိုက်ကြည့်အောင်အစေခံခြင်းမန္တန်ကျမ်းစစ်နှစ်ပိုက်နှစ်ချက်လောက်ပေးမယ်တစ်ချက်နှစ်ချက်လောက်ပေးမယ်ဒါကြောင့်အစေခံခြင်းမန္တန်ဟာဖိလိပ္ပိခန်းကျင်နှစ်အငယ်ခွန်တိပင်၅၆တိပင်၅၆ကတော့အေဒီအမတန်အရေးကြီးတယ်တိပင်၅၆ကဘာကြောင့်အစေခံခြင်းကာလအချိန်တန်လဲသင်တို့ကိုတကိုးကြည့်တော့လက်တော်အပြည့်ချီးမြှောက်ပြီးအကြောင်းသင်အစေခံတာမန္တန်ကြီးခိုင်ခံ့ပြီဆိုကာလ
ေဝံဂေလိစဟောတော့ကလည်းအထုတ်အထဲအထာနဲ့ထမ်းရတယ်ဧဝံဂေလိဆရာတွေခြေတော့ညောင်းရင်နှိပ်ပေးရတယ်နင်းပေးရတယ်သူတို့အဝတ်တွေလျှော်ပေးရတယ်ဗျာအဲ့ဒီဘဝနဲ့လာတာပါဒါကြောင့်အစေခံခြင်းဟာကာလအချိန်တန်လေသင်တို့ကိုတကိုးကြီးသောလက်တော်အောက်မှာချီးမြှောက်တဲ့ဖရာတည်ဖရာပဲဟာလေလုယာနောက်တစ်ခုကျမ်းပိုက်ကိုပြောမယ်နောက်တစ်ခုကျမ်းပိုက်ကကောလောသဲအခန်းကြီး3အငယ်23မှာနော်လူဤအမှုကိုဆောင်ရွက်တကယ်တော့မဟုတ်သခင်ဖရာ၏အမှုတော်ကိုနော်သခင်ဖရာ၏အမှုတော်ကိုဆောင်ရွက်တကယ်တော့ပြုလေသမျှတို့၌စေတနာစိတ်နဲ့လုပ်ကြပါအာမင်တင့်အစေခံခြင်းပေါ်မှာသင်ကောင်းခြင်းမင်္ဂလာဖြစ်လာလိမ့်မယ်အာမင်အောင်မြင်ခြင်းကဒါတွေပဲလျှို့ဝှက်ချက်တွေပဲနော်ဖရားရဲ့ကောင်းကြီးကဖြတ်လန်းမှမရှိတာဖြတ်လန်းမရှိဘူးကျွန်တော်တို့ကကောင်းကြီးမင်္ဂလာကိုဖြတ်လန်းနဲ့ရှာလို့မရဘူးဖြတ်လန်းနဲ့ရရင်တောင်မှခမည်းကြပြီဆိုခွေးကြသွားတာဘသူမှတောင်မသုံးတော့ဘူးဘလူးမှမသုံးတော့ဘူးဒါကြောင့်ဖြတ်လန်းမရှိဘူးဖရားကောင်းကြီးက step by step နဲ့သွားတာဖြစ်တယ် hallelujah နောက်မန္တိုင်တစ်ခုပြောမယ်နောက်ဆုံးမန္တိုင်ကတော့ဘာလဲဆိုတော့အေးဝင်ကလေးမန္တိုင်နော်ဧဝံဂေလိမန္တိုင်ဧဝံဂေလိမန္တိုင်ကခရိယန်တိုင်းအတွက်မဟာအမှုတော်ဖြစ်တယ် The Great Commission သင်တို့သွား၍လူမျိုးတကာတို့ကိုဟောရမှာဧဝံဂေလိတရားနဲ့ပတ်သက်ပြီးဘာမှရှက်စရာကြောက်စရာမလိုဘူးခိုးစားတာဖွက်စားတာလည်းမဟုတ်ဘူးယေရှုနဲ့ကိုချစ်တယ်နေ့အပြစ်ကြွေးတွေကိုလက်ဝါးကားတယ်မလွန်ခဲ့သောတက္ကိ2000ကအသေးခံတယ်သင်ခံရမယ်လက်ဝါးကားတဲ့ရဲ့တန်ချက်တွေဟာသင်ရဲ့လက်နှစ်ဖက်ရဲ့အဖြစ်တွေခြေထောက်နှစ်ဖက်ရဲ့အဖြစ်တွေနှလုံးသားရဲ့အဖြစ်တွေခေါင်းရဲ့အဖြစ်တွေကိုယေရှုခံသွားပြီးပြီ။ကျမ်းစာလာသည့်အတိုင်းသင်ကြိုတဲ့သုံးရမြောက်သောနေ့မှာရှင်ပြန်ထမြောက်သွားတယ်။အဲ့ဒီယေရှုကိုသင်ယုံကြည်လက်ခံထောက်ရသက်ရသွားပြီ။အဲ့ဒါလေးပြောယုံလေးပဲဗျာ။လွယ်လွန်းအားကြီးလို့ဧဝံဂေလိက။ဘာကြောင့်ကျွန်တော်တို့မပြောနိုင်တာလဲ။ဘာကြောင့်မပြောချင်တာလဲ။ပြောဖို့မသင်ဘူးလားပြောဖို့သင်တယ်ပြောကြည့်ပါပြောတဲ့အတိုင်းနှုတ်ကပတ်တော်မှာအသက်ရှင်တယ်ကြားတဲ့လူတွေထိတွေ့သွားတယ်တခုခုအပြည့်သူတို့ပြောင်းလဲလာတယ်အချိန်တိုင်းရင်ပြောင်းလဲကြတယ်ယေရှုနဲ့ကိုချစ်တယ်နော်မင်းဒူးဆိုင်တွေကိုရက်တန့်လိုက်တော့ငါလည်းဒူးဆိုင်သမားပါယေရှုနဲ့ငါတွေ့သွားပြီအဲ့ဒါလေးကြင်ညာုံပဲဗျာပုံပြင်လျှောက်ပြောတာမဟုတ်ဘူးအေးဝင်ကလေးတရားမှာတကိုးရှိတယ်အေးဝင်ကလေးတရားမန်တိုင်ဟာအင်မတန်အရေးရှိပါတယ်အေးဝင်ကလေးတရားနဲ့ပတ်သက်ရင်ရှက်ကြောက်ခြင်းမရှိပါနဲ့ယောမအခန်းကြီး1အငယ်16မှာရှင်ပေါလုရဲ့ခံယူချက်ကြည့်လိုက်ပါ16မှာငါသည်အေးဝင်ကလေးတရားအပြင်ရှက်ကြောက်ခြင်းမရှိဘူးလို့ပြောတယ်ရှက်စရာမရှိပါဘူးဒီနေ့ကျွန်တော်တို့ကိုထောက်အသက်ပေးတဲ့သခင်ယေရှုခရစ်တော်အကြောင်းကိုကျွန်တော်တို့ပြောရတာဖြစ်တယ်။ဘလောက်ဝမ်းမြောက်စရာလို့လဲ။ဒီနေ့ကျွန်တော်တို့ပြောဖို့လိုတယ်။ဒီနေ့ချစ်တော်ညီကောင်မတော်နောက်ကျမ်းပိုက်တစ်ပိုက်ခေရှာယ51အငယ်ခွန်သင်ပြောရမယ်ဖြောက်မှချင်းတရားကအေးဝင်ကလေးတရားပဲ။ခေရှာယ50ခွန်အဲ့ဒီမှာဖတ်ကြည့်ပါခေရှာ50ခွန်မှာတကယ်ပဲကျွန်တော်တို့အသက်တာမှာရှက်စရာမဟုတ်ဘူးကြောက်စရာမဟုတ်ဘူးစိုးရင်စရာမဟုတ်ဘူးဆိုတာကိုကျွန်တော်တို့စမ်းစာအဖြစ်နားလည်ဖို့လိုတယ်ခေရှား51အငယ်ခွန်မှာဖြတ်မှတ်ခြင်းတရားကိုသိ၍ငါဤတရားကိုနှလုံးသွင်းမြင်တော်သူတို့ငါစကားကိုနားထောင်ကြလောလူတို့သည်အပြစ်တင်မည်ဟုမစိုးရင်ကြနှင့်လူတို့ကဲ့ရဲ့ခြင်းကိုမကြောက်ကြနှင့်အကြောင်းမူကားပိုးရွာတို့သည်သိုးမွေးအကွက်ကိုကိုက်စားတကယ်သို့သူတို့သည်ထိုသူတို့သည်ကိုက်စားဖျက်ဆီးကြလေပြီငါဤဖြောက်မှတ်ခြင်းတရားမူကားနေဆာထာရဖြစ်၍ငါဤကယ်တင်ခြင်းတရားသည်ကဘာအဆက်ဆက်တည်လိုက်သည်ဟာလေလုယာအေးဝင်ကလေးတရားဟာကဘာအဆက်ဆက်တည်သောစကား
ကောင်းကင်နဲ့မြေကြီးမတီတော့လဲငါစကားတီမယ်မာကု7331မှာအဲ့ဒီစကားကိုကျွန်တော်တို့ပြောနေတာပါဒါကြောင့်ချစ်တော်ညီကောင်မောင်နှမတော်အေးဝင်ကလေးတရားနဲ့ပတ်သက်ပြီးတော့မရှိပါနဲ့မကြောက်ပါနဲ့ဖြောင့်မတ်ခြင်းတရားရဲ့မျိုးစစ်ကိုကျေးကြပါနောက်ဆုံးတော့အချိန်ဖြစ်နေပြီဂျေဇုတော်ကိုချစ်မွန်နေကျွန်တော်လည်းဒီနေ့အမေရိကန်လာတာကျွန်တော်လည်းပြန်ချင်တာပေါ့အများရှိတယ်မြီးတွေရှိတယ်ကျွန်တော်မြီး6ယောက်ရှိတယ်မြီးအကြီးဆုံးတော့မှ10တန်းနဲ့အောင်သွားပြီကျွန်တော်ပြန်ချင်းတယ်ဒါပေမဲ့ဖယားဒီကိုဘာကြောင့်ပို့လဲကျွန်တော်ဖယားကိုမေးတယ်မင်းလူမျိုးတွေကိုကယ်တင်ခြင်းဟောရမယ်မင်းလူမျိုးတွေကိုပြုစုရမယ်မင်းလူမျိုးကကရင်လူမျိုးကျွန်တော်တကယ်ကရင်ပါကရင်အစ်စ်ပါဒါမဲ့ရခိုင်စကားပြောတာများတော့ကရင်စကားကမေ့သလိုလိုဒါမဲ့ဖယားသခင်ကကျွန်တော်ကရင်တွေကိုဟောဖို့အတွက်သီးသန့်တယောက်ဖယားကကျွန်တော်ကိုပေးထားတယ်ဟုတ်မလားဆရာစောလွယ်ထူးကျွန်တော်နဲ့တနှစ်ကျော်ဟာလေလုယာဖယားကကရင်လိုမဟုတ်ဘူးအင်္ဂလိပ်လိုပါသူဟောနေတယ်ဒီနေ့ကရင်ကလေးတွေကရင်စကားလည်းမပြောဘူးဗမာစကားဆိုပိုဝေးအဲ့ဒါအင်္ဂလိပ်လိုသူဟောနေတယ်လူတွေလွတ်မြောက်ချင်းရတယ်ခလေးတွေအောက်ဘွယ်ရပြောင်းလဲလာတယ်ဒီနေ့ကျွန်တော်တို့ state 20ကျော်လောက်ဟောတယ်ကျွန်တော်ကရင်လူမျိုးတွေကကျွန်တော်ကချစ်ပါလို့သွားပြောတာမမုန်းကြတော့နဲ့နော်မင်းအောင်လိုက်အတွက်လဲဆုတောင်းကြပါခမားရောက်ပါဖြစ်လို့ချဆုတောင်းရမလားတဲ့ကဲအဲ့ဒီလိုဖြစ်တယ်ကဲကျွန်တော်တို့ကရင်လူမျိုးတွေကမုန်းချက်ကတော့ဘလောက်မုန်းတယ်လဲဆိုနာမည်တောင်မကြားချင်ဘူးဗမာစကားမတက်ဘူးလို့ပဲလိန်ကြတယ်ကျွန်တော်မှပင်မလိုက်တာစကားပြနဲ့ဟောရတယ်တရားဟောပြီးလို့ဆင်းသွားတဲ့ခါမှာဗမာလိုအလောက်လာနှုတ်စေဟဲ့နင်တို့အလောက်ကဗမာလိုပဲတက်တဲ့ဥစ္စာဘာကြောင့်မပြောတာလဲမပြောချင်လို့ဆရာတဲ့ကဲဘယ်လိုလုပ်မလဲလူမျိုးရင်းမုံတိမို့ဟာကျွန်တော်တို့အတွက်ဆုံရှုံခြင်းပဲဒီနေ့ဒီလိုအသိန်းတော်မျိုးဖြစ်ရမယ်လူမျိုးတစ်မျိုးကိုအခြေခံတာမဟုတ်ဘူးလူမျိုးတကာကျွန်တော်တို့ပတ်သက်ကျွန်တော်တို့လှုပ်ရမယ်အလောက်ကလူမျိုးတကာနဲ့ဆိုင်နေတယ်။သင်တို့ဗမာပြည်ကြီးမှာနှစ်ပေါင်း80 80လောက်ဖိနှိပ်မှုတွေဘလောက်ပဲခံရခံရဗမာပြည်ဟာသင်တို့နဲ့မတန်တော့ခမားတို့ဒီကိုရောက်လာတာ။ခမားတို့ကိုကဘာကိုအပ်လိုက်ပြီ။ခမားတို့ကဘာကိုအပ်လိုက်ပြီ။စာတန်းရဲ့အလိုက်အုံတွေကခမားတို့လွတ်မြောက်လာပြီ။ဒီနေ့ကဘာမှာရှိတော့လူမျိုးတကာကိုခမားတို့သာသမီတွေတရားဟောရလိမ့်မယ်။ဒီနီးစနစ်ကိုဖယားလုံနေတယ်အလကားပို့တာမဟုတ်ဘူးခင်ဗျာလုံခဲ့သော10နှစ်နှစ်20ကဒီလိုဖယားကြောင်းကြီးမျိုးနဲ့ဒီလိုကားတွေစီးဖို့ခင်ဗျာအိမ်မက်မဖူးဘူးခင်ဗျာအဖိုးအဖွားတွေလည်းအလူဝင်ထည့်ခဲ့လို့ခင်ဗျာရောက်လာတာမဟုတ်ဘူးခင်ဗျာတော်လို့တက်လို့ဖယားကိုချင်းမွန်းလွန်းလို့ရောက်တာလည်းမဟုတ်ဘူးဖယားအခွင့်တော်နဲ့ရောက်လာကြတယ်အလူတော်ကိုသိဖို့လိုတယ်အလူတော်ကတခုပဲကောင်းကင်ဘုံမှာပြည့်စုံတဲ့အရာကိုမြေကြီးဘုံမှာသင်ကိုပြည့်စုံခိုင်းတယ်။ကောင်းကင်ဘုံမှာပြည့်စုံတဲ့ထာဝရအသက်စီးဆင်းပေးတယ်။ကျွန်တော်တို့မှာမရှိတဲ့ညီသက်ချင်းဖျားပေးနေတယ်။ကျွန်တော်တို့မှာမရှိတဲ့ချစ်ချင်းယေရှုအားဖြင့်ကျွန်တော်ရကျွန်တော်တို့မှာမရှိတော့ကြွယ်ဝချင်းခရစ်တော်အားဖြင့်ကျွန်တော်ရထားပြီ။အဲ့ဒီရထားသောအရာကိုမြေကြီးဘုံမှာရှိတဲ့လူတွေလိုက်ရလံဝေငားရဖို့ကျွန်တော်မှာမဟာအမှုတော်ဆိုတာပါကောင်းကင်ကမှသင်လှုပ်เสียဘာမှမရှိဘူးကောင်းကင်အတွက်ခမားလှုပ်နေမြေကြီးအတွက်ခမားအသက်ရှင်နေလှုပ်ရလိမ့်မယ်အာမင်ဒါကြောင့်ရှစ်တော်ညီကောင်မနာမန်တိုင်ကြီးလေးရနဲ့အသက်ရှင်စေခြင်းနဲ့ဟုတ်ပြီနည်းနည်းလေးအချိန်ယူလိုက်အောင်မနော်ကြိုက်တယ်လို့ဆိုတော့နည်းနည်းလေးပါဒီနေ့အဲ့ဒီမန်တိုင်ကြီးလေးရနဲ့မခိုင်းတဲ့လူတွေဟာအသက်တာရင့်ကျက်ခြင်းမရှိဘူးကြီးထွားခြင်းမရှိဘူးအသီးအပွင့်မမြင်ရဘူးဖယားသခင်ကအသီးအပွင့်ကိုအရွယ်၃ပါးနဲ့နိုင်ထားတာဘူးကျွန်တော်တို့ကခလေးအရွယ်ပဲစပင်ဖြူပြီးသွားကျိုးနေခုနပြောပြီလေစပင်ဖြူတယ်သွားကျိုးတယ်ထိုင်နားထောင်တဲ့အဆင့်ကတော့တက်မလာတော့ဘူးဖယားကအဲ့ဒီလိုမဟုတ်ဘူးကျွန်တော်တို့ကအရွယ်၃ပါးသူငယ်အရွယ်ဘယ်ကျမ်းစာထဲမှာလဲအဲ့ဒီနော်ဘယ်ကျမ်းစာထဲမှာလဲဆိုတော့အရွယ်၃ပါးကိုနေဒီတိရောအခန်းကြီးနှစ်အငယ်73မှာအရွယ်3ပါးကိုကျွန်တော်တို့ကိုပေးထားတယ်
ဟုတ်တယ်နော်တယောအခန်းကြီးနှစ်လာတယောဟုတ်ပြီဟုတ်ပြီတယောအခန်းကြီးနှစ်အငယ်73မှာအဖအရွယ်လူပြိုအရွယ်သူငယ်အရွယ်ဒီနေ့ကျွန်တော်တို့အသက်တာမှာဒီမန်တိုင်းကြီးမໄຂမခန့်ချင်းသူငယ်အရွယ်မှာပဲယက်တည်နေတယ်ဖခင်အလိုတော်မပြည့်စုံဘူးသင်ကိုအားကောင်းမောင်းတန်တဲ့အရွယ်လူပြိုအရွယ်လေးတော့ဖြစ်စေခြင်းတယ်အပြူအရွယ်လေးဖြစ်စေခြင်းနဲ့ဖလန်းဖလန်းထတဲ့အရွယ်လေးဖြစ်ခြင်းကျွန်တော်ကိုအသက်80ပြည့်တယ်ပြီဖလန်းဖလန်းဖြစ်နေတော့မယ်ကျွန်တော်လူငယ်တွေနဲ့အပြေးပြိုင်လို့ရသေးတယ်ဆိုင်ကယ်စီးပြီဆိုရင်ကျွန်တော်ကအိုးအဲ့ဒီမှာစူပါပဲစူပါမင်းသားပဲဟာကျွန်တော်ကစစ်ထွက်လဲဖြစ်တော့ဘယ်သူမှမကြောက်ဘူးတေချာချက်ကင်းနေဖိချက်ကတည်းဝေးပြီးတော့ဆိုင်ကယ်နဲ့တတ်ထဲဝင်ချသွားတဲ့အခါမှာအလေးပြုလို့ဟောကြတယ်။ဒါမှကျွန်တော်တေချာချင်းဘယ်ဌာနကလည်းအလိုပဲ။အမြင့်ဆုံးသောကွယ်ကာယဌာနဆိုတော့ဟာသူတို့လမ်းတော့တယ်။သူတို့ထင်တာအမြင့်ဆုံးသောကွယ်ကာယကာကွယ်ရေးဝင်ကြီးဌာနထက်ကျွန်တော်ကအမြင့်ဆုံးသောဖရာသခင်ရဲ့ကွယ်ကာယဌာနကိုလာတယ်ဆိုတော့ကျွန်တော်ကိုဂိတ်တကားတွေဖွင့်ပြီးသွားပါဗျာသွားတော့ကြည်စားအဲ့ဒီလိုနဲ့ကျွန်တော်သွားနေတာအော်ဆရာပဲဖယားကအလုတ်လုံနေတာဒါကြောင့်ကျွန်တော်အသက်တာမှာဒီနေ့ဖယားသခင်ပြုတဲ့အမှုတွေဟာသင်ကိုသုံးချင်တယ်ဗျာအဲ့ဒီအရွယ်သုံးပါကျွန်တော်တို့နားမလဲတဲ့အခါမှာစာတန်ရဲ့ဝါမြူခြင်းတွေအသေးသေးခံရတယ်ဒီနေ့စာတန်ကလည်းဝါမျိုးပြီးဆိုရင်ပြင်ပပန်းမမဝါပါဘူးအကောင်ကြီးကြီးတွေကိုသူဘာမှမလုပ်ဘူးသင်တို့လိုမနူးမနက်ကတော့လွယ်လွယ်လေးပေါ့စာတန်ချောင်းနေတယ်ဒီကောင်ဘလောက်ထိချောင်းလဲဆိုအားကောင်းတဲ့ရှင်သစ်တကောင်တို့ချောင်းနေတယ်တစ်ပင်ငါးရှစ်တမာသရရှိလဲဘာအိပ်ပဲစောင့်နေကြလောသင်တို့ရန်သူတိဟူသောမာနတိဟောက်သောရှင်သစ်ကဲ့သို့အဘယ်သူကိုမျိုးရမည်သည်จิตံရှင်သစ်တကောရှင်သစ်ကဘာကြောင့်မျိုးတာလဲရှင်သစ်ဆိုတာအစိမ့်လိုက်ကိုက်စားတဲ့အကောင်ပဲကျွန်တော်မရှင်းဘူးအဲ့ဒီနှုတ်ကပတ်တော်ဖိုက်တာမာနေပြီဒီနေ့ဆရာကြီးပြောတာဘာသာပြန်တာရှင်သစ်ဆိုတာကိုက်စားတဲ့အမျိုးကိုတော့မျိုးတယ်ကိုတော့ရှင်သစ်ကကိုက်စားတယ်လေအစိမ့်လက်လက်အကောင်ပလောင်တို့ကိုကြွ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 နဲ့ဂွားစားနေတာအခုမျိုးတယ်ဆိုတာကဘာဖြစ်လို့လဲကိုတော်ခြေသစ်မှဟုတ်ရဲ့လားလို့မြင်အဲ့ဒါခြေသစ်ပဲတဲ့သူခမမဝါနိုင်တော့ဘူးတလောကလုံးကိုမျိုးဝါနေရတော့သွားတယ်လည်းမရှိတော့ဘူးအခုမျိုးပဲမျိုးတော့တယ်ဟာဟုတ်တာပဲဒီနေ့ခြေသစ်လက်ထက်မှာအကုန်လုံးအမျိုးခံတယ်ဒါရသေးအကောင်ငယ်ပြီဆိုရင်မျိုးတော့မယ်စာတန်ကဟောက်သောခြင်းသစ်အားကောင်းသောအရာတစ်ခုနဲ့နိုင်တဲ့နံပါတ်၁ငယ်ရွယ်သောအကောင်ဆိုသင်သတိထားတော့သိဝိညာဉ်ရေးမှာငယ်နေပြီဘယ်သောအခါမှလူပြိုအထိရောက်မလာဘူးနည်းနည်းလေးပြောတာနဲ့စိတ်ကောက်နည်းနည်းလေးတရားဟောချက်လေးပြင်းပြထန်ထန်လေးပြောငါ့ကိုစောင်းပြောတယ်ဆိုဖရားကြောင့်မလာတော့ဘူးအဲ့ဒါငယ်ရွယ်သောအကောင်တွေပဲရှင်းချက်မှုမရှိဘူးနုတ်ကပတ်တော့ကိုမစားနိုင်ဘူးခလေးပဲနို့ပဲဆုတ်ချင်တယ်အဲ့ဒီလိုအရွယ်တွေကစာတန်ကင်ပြီးပေါ့မျိုးပြီးပေါ့နော်တကောင်ပြီးတကောင်မျိုးပြီးပေါ့ဒါကြောင့်အရွယ်သုံးပါးထဲမှာသင်သည်ငယ်ရွယ်သောအကောင်ဖြစ်နေသလားနောက်တကောင်ကအဖော်ကွဲသောအကောင်အုပ်စုနဲ့မနေချင်ဘူးဖယားကြောင့်ဆိုလဲမတက်ကြဘူးဗျာခရိယံအချင်းချင်းမိတ္တရာမဖွင့်နိုင်ဘူးတလတခါတော့ပွဲတော်လေးလာစားကြတယ်အဲ့ဒါကတလတခါခရိယံ12လတခါခရစ်စမတ်ဝတ်သားလာစားပြန်ပြီဝတ်သားစားသောခရိယံတခါမှအုပ်စုနဲ့အဖွဲ့အစည်းနဲ့အသင်းတော်နဲ့သူမသွားဘူးအဖော်ကွဲနေပြီမယုံကြည်သူတွေနဲ့ပဲရှောက်သွားအုပ်စုကွဲတဲ့အခါမှာကြာကွဲရင်နွားအောင်နွားကွဲရင်ကြားဆွဲပြီပေါ့ဗျာဒီနေ့အုပ်စုကွဲနေတဲ့ခရိယန်တွေအများကြီးရှိတယ်အုပ်စုကွဲနေပြီလားသင်သတိထားပါစာတန်ကွာလို့နောက်တတိယအကောင်
Tong job mini villa. Then dinner, Korean or Korean. Then a gong the gong hot, Tong job mini villa. Tong job sodaga, bada ye, Tong job mini villa. Lumio ye, Tong job mini villa. Gangana, Tong job mini villa. I did Tong job at the Yoma Trend and Buzo, Tama Diago, the Miado. Then it Tong job jarred. My young Jizune ain't on Jazz water, Lulu, Tong job belly. Digong, Jamane Yama, Bionle Messiae, it does you let you lay. Tony Lemma Bionle, Lenny Lemmy, Lama Bion Kalede, that Naya Choyo, Tazello, my Bion Leto, Tong Jote Yawdore, and I'm muted at Mayshibare. No song upon Kayare Akamado. Danya Yado Akam, then a thing of my Yazoshi. Danya Yade. ยงจีตุฤสกาตะคอนอาภิอตวินเถมานาตวาดออตวินนาเรดันยาฤเวทีนี้อะเทนโนมาอะราမျိုးฤရှိတယ်နော်တူဦးတယောက်ရဲ့စကားအာဖြင့်ဆရာသမားတွေရဲ့တုံတင်တဲ့စကားအာဖြင့်ပတ်ဝန်းကျင်ရဲ့တုံတင်တဲ့စကားတွေအာဖြင့်အတွင်းနာနာပြီတော့ဖယားကြောင့်ရောက်မလာတဲ့အတွင်းဒံယာဤနာကျင်တဲ့လူတွေဟာစာတန်ဖမ်းပြီးပေါ် ဒါကြောင့်ကျွန်တော်ကျမတို့အသက်တာမှာဒီနေ့ကိုယ်အရွယ်ဟာဘယ်အရွယ်ရောက်နေပြီလဲကိုယ်ဟာဘာအကောင်ဖြစ်နေလဲငယ်ရွယ်နေသောအကောင်လားဒီနေ့အဖော်ကွဲနေသောအကောင်လားထောင်ချောက်မိနေသောအကောင်လားဒီနေ့ဒံယာရသောအကောင်လားကိုယ့်ကိုယ်ကိုစစ်ဆေးကြည့်ပါသင်ကိုဘုရားရှင်ချစ်တယ်သင်ကိုပြောင်းလဲစေခြင်းနဲ့ ဒီနေ့ဒီအမေရိကန်နိုင်ငံမှာသင်ရောက်ရှိလာခြင်းဟာကောင်းကင်နိုင်ငံမဟုတ်သေးဘူးနော်ဖခင်သခင်ကကောင်းကင်ဘုံထိသင်တို့ကိုပို့ရလိမ့်မယ်ဒါကြောင့်တမန်တော်ကိုသိပါအသက်ရှင်တဲ့အသင်းတော်မှာပါဝင်ဆက်ကပါအသက်ရှင်တဲ့နှုတ်ကပတ်တော်ကိုဆံကပါအသက်ရှင်တဲ့လူတွေနဲ့ပေါင်းစည်းပါဒီနေ့သင်ရဲ့အသက်တာသင်ရဲ့မိသားစုသင်ရဲ့အိမ်တော်ရဲ့ တမန်တော်မန်တိုင်ဒီနေ့အစေခံခြင်းမန်တိုင်မိသားရမန်တိုင်အေးဝင်ကလေးမန်တိုင်ဟာတအားအရေးကြီးနေတယ်ဒါကကျွန်တော်အသင်းတော်ကိုလာရောက်တိဆောက်ပေးခြင်းဖြစ်တယ်ဒီနေ့အဖွဲ့အစည်းအိမ်တော်မိသားစုဒီနေ့တိုင်းပြည်မှာလဲထိုး၎င်းပဲဒီနေ့တိုင်းပြည်မှာနော်ဩဝါဒတွေမူဝါဒတွေအများကြီးရေးဆွဲတော်လဲဒီနေ့ကျွန်တော်တို့နေခဲ့တဲ့တိုင်းပြည်ကြီးကလဲမန်တိုင်မခိုင်လို့ဖြစ်သွားတာ မခိုင်ဘူးတိဆောက်မှုမန်တိုင်တွေမခိုင်ဘူးဒီနေ့သမာတရားခုနကျွန်တော်ပြောတဲ့ခရိယံရဲ့အသက်တာမှာလဲမန်တိုင်ကြီးလေးရသလိုလေးရရှိသလိုဒီနေ့လောကနိုင်ငံနောက်ဆုံးကျွန်တော်ပြောချင်တယ်ဒီနေ့ကျွန်တော်တို့မျက်စိပွင့်ဖို့လိုတယ်ကျွန်တော်တို့တိုင်းပြည်ကြီးရဲ့အုတ်ချုပ်ရေးမန်တိုင်မခိုင်ဘူးကျွန်တော်ဆိုရင်၄နှစ်တိတိ၄ချိန်မြောက်အာဏာသိမ်းတာကျွန်တော်မိနေပြီလေကျွန်တော်ရှေ့မီနောက်မီ
နေနဲ့အုပ်ချုပ်ခဲ့ပြီမဆလာလောနဝတာကောအိုးဆိုရှယ်လစ်ကောအကုန်လုံးအုပ်ချုပ်ခဲ့ပြီဘာတစ်ခုမှအဆင်မပြေဘူးဒီနေ့အုပ်ချုပ်ရေးမှန်တိုင်းမခိုင်ဘူးဥပဒေပြုတ်ရေးမှန်တိုင်းမခိုင်ဘူးပြုတ်ခြင်းနဲ့ဥပဒေတွေပြုတ်နေကြတယ်ဥပဒေပြုတ်ရေးမှန်တိုင်းမခိုင်ဘူးကိုယ့်ဘက်ကိုရက်ပြီးတော့ဥပဒေတွေကိုရေးဆွဲနေကြတယ်ဥပဒေနမန္တန်တခုတရားရေးမန္တန်မခိုင်ဘူးဗျာကြီးကြီးမားမားအမှုပေါ်လို့ရှိရင်သူတို့ဟာတွေပဲဖြစ်တယ်ကားကြီးကားငယ်နဲ့မိပြီဆိုလွတ်သွားပြီပိုင်ရှင်မဲ့ဖြစ်သွားပြီဒီနေ့တရားရေးစင်နေတာလဲမမှန်ဘူးသေးသေးကွေးကွေးလေးနော်နံပါတ်4လေးတပြားနှပြားတွေ့တာနဲ့တဖုံးနှဖုံးစာတွေ့တာထောင်ကျသွားပြီ10နှစ်ဟိုမှာကားကြီးနဲ့မိနေတာဘာမှမဖြစ်ဘူးတက်လာဒီနေ့တရားရေးမှန်တိုင်းလည်းမခံပါဘူးကိုနိုင်ငံကိုတိဆောက်ကိုနေခဲ့တဲ့နိုင်ငံရဲ့အခြေအနေကြည့်အောင်မခိုင်ခန့်ဘူးနောက်ဆုံးသတင်းမီဒီယာကျွန်တော်တို့နိုင်ငံမှာမရှိဘူးသတင်းမီဒီယာမှန်တိုင်းမခိုင်ဘူးအစိုးလိုက်အပြုံလိုက်တိုက်သေးကြရင်လည်းဘာသတင်းမှမကြောက်သူများနိုင်ငံတွေမှာလူကိုတန်ဖိုးထားတယ်တရိတ်ဆန်တောင်တန်ဖိုးရှိတယ်ဗျာကျွန်တော်တို့နိုင်ငံမှာဘလောက်ပဲသေးသေးဘာမှအတိအကျမသိရဘူး
ဘာတွေလုပ်နေသလဲဆိုတာသတင်းမီဒီယာကိုပေးမသိဘူးနည်းနည်းလေးသူတို့ကိုထိပြီးဆိုတော့အကုန်လုံးထောင်ချပလိုက်တာသတင်းမီဒီယာမရှိဘူးကျွန်တော်တို့တယောက်တိုင်းပြည်ကြီးကမောက်ကမဖြစ်ပြီးကြဆင်းရတာလဲအဲ့ဒီမန်တိုင်ကြီးလေးရပဲခရီးရန်အသက်တာမှာလဲအရာတွေဖြစ်နေတယ်ဆိုတာကိုကျွန်တော်တို့နားလည်ဖို့လိုတယ်တယောက်ချစ်တော့ညီကောင်မတော်မတို့ပြန်လဲဆုံစည်းတဲ့အခါမှာ ကျွန်တော်ကတော့ဘဲမှမသွားရဘူးမပြန်ရဘူးဆိုလဲဒီမှာတော့တန်နေရတော့လေတွေဥမှာပဲလေ။သွားနေရအောင်အဓိကကျွန်တော်ကရင်နေကျွန်တော်ဟောရအောင်ကျွန်တော်ကရင်နေကငရဲတောင်မကြောက်ဘူး။ဟောမနေနဲ့တဲ့အဲ့ဒီငရဲဆိုတာကသေမှမသေးတဲ့ဥစ္စာဟုတ်တဲ့ခဏတော့ပူမှာပေါ်တော့ကျင့်ရသွားရင်အပူတံကိုခံသွားနိုင်တယ်။ ကြည့်စားငရဲမကြောက်တဲ့ကရင်နေရှိတယ်ဗျာပိုးမသေးမီးမငိမ့်ဆိုတာမသိဘူးလားတဲ့ဟောကျွန်တော်တော့စာပြန်သင်သေးတယ်ဝိညာဉ်ဆိုတာမသိဘူးလေတဲ့ငရဲကြိုင်လဲရှင်နေတာပဲဥစ္စာတဲ့ကြကြချင်းတော့ခဏပူမှာပေါ့တဲ့ဥပမာမန္တလေးခဏရောက်တဲ့ခါမှာမရောက်ဘူးတော့ပူမှာပေါ့တဲ့မန္တလေးလေးကလူတွေမသိဘူးလေတဲ့တနေ့နဲ့နဲ့သုံးနေ့ဆိုအပူဒဏ်ခံသွားပြီတဲ့ ငရဲဆိုတာလဲအဲ့ဒီလိုပဲကြောက်စရာမလိုဘူးလေအဲအဲ့ဒီလိုဖြစ်နေတဲ့ကရင်တွေကိုဒီနေ့ကရင်တွေကိုဆွတ်တောင်းပေးပါကျွန်တော်တို့မြန်မာပြည်ကြီးတစ်ခုလုံးဘောင်ထရီလိုင်းမှာရှိတော့တိုင်ရင်သားတွေပြောင်းလဲဖို့ကရင်ပဲဦးဆောင်ခဲ့တာဖြစ်တယ်တင်းနေအကြဆင်းသောလူမျိုးတစ်မျိုးဖြစ်သွားပြီလူမျိုးရေးအကုန်လုံးတို့တို့မှာဆွဲလန်းသွားပြီရိုးရာတွေတို့မဖယ်နိုင်ဘူးဒီနေ့ အကြီးအကျယ်ပျက်စီးနေကြပြီအိမ်တောင်ရေးတွေကွဲသွားကြပြီအမေရိကန်ရောက်လာတဲ့လူတွေအများကြီးကိုကျွန်တော်တို့တွေ့တဲ့အခါမှာအင်မတန်သနာပါတယ်ကျွန်တော်တို့အတွက်ဆူတောင်းပေးပါကျွန်တော်တို့သာသနာမှာတကယ်ပဲနံပါတ်တစ်ဖရာသခင်အဆုံးပြုနေတဲ့လူတွေအတွက်ဆူတောင်းပေးပါကျွန်တော်လည်းဖရာသခင်အလိုတော်ရှိရင်ရံဖန်ရံခါရောက်ရှိလာတဲ့အခါမှာနော်ဆရာတို့နဲ့လာလက်တွဲပေးမယ်ကျွန်တော်အေးဝင်ကလေးလုပ်ပေး
Lambe Ewen Clipper. Tabe Miao Miao Zuado, Athenori Tonglu Yap. Miao Miao Zuado, Wigin Ewu, Gonginang Apolu Yap. Genoza Athenor, they also Bobby Ball. Beloma Geno Winion Panaymamu. Dini Ewen Clipper. Nisa de Manega Lekany Anima, a Pamanim, Homa Palarama, Palare Manegale. Japia Tada Hore, no? จีกวยอ๋อฮอบไปจ้ะมาจีกวยไปเนี่ยมาเปียงเลยผู้จนเราตะทิงกองฮอบหมดหนองดะยาผู้อเป็ดยาผู้ฮอบไปอ่ะหนองดะไม่อ่ะไงเยซ้อတော့มั้ยถ้าจ้องหนองดะเนี่ยซะใส่တော့ตะยาผู้ฮอบมั้ยนัสโซเท่ท่าได้อะไรผู้จนเรานัสโซก็ม้องทุบไปมั้ยนัสโซลุถ่าได้โยคะတွေကိုซีลุบิสุตองไปไล่ลุเหมี่ยวบ่มั้ย ဒီနေ့ကျွန်တော်တို့မလုံမြောက်နိုင်တာအဲ့ဒီအချက်တွေပါဒါကြောင့်အေးဝင်ကလေးသင်တန်းတွေအေးဝင်ကလေးဟောပြောမှုတွေเนาะဘလို့ဟောကြမယ်ဘလို့ပြောကြမယ်ဆိုတာတစ်ချိန်မှာကျွန်တော်တို့ပြန်ဆောင်ကြမယ်ကျွန်တော်ဒင်ညနေ၄နာရီဆိုရင်ကျွန်တော်ထွက်ပြီကျွန်တော်မာရှယ်ထောင်းမှာဒင်ညသင်တန်းရှိတယ်နှစ်ဘာငါတရက်တပတ်ကတရက်ကျွန်တော်တို့သုံးရက်ကျွန်တော်ဒုတိယအချိန်သွားမှာဖြစ်တယ်အဲ့ဒီမှာလဲက
လူမျိုးစုံဖြစ်ပါစေမြန်မာနိုင်ငံသားຫນွေဘွားတွေအများကြီးရှိတယ်ကျွန်တော်သိသလောက်တော့အများကြီးရှိတယ်သင်တို့ဗမာလူလိုက်ခေါ်ပေးပါသူတို့သိပါလိမ့်မယ်ရှင်ဖယားမဖြစ်ပါစေနဲ့ရှင်လူမျိုးတွေပဲကိုးကွယ်တဲ့ဖယားမဖြစ်ပါစေနဲ့လူမျိုးတကာရဲ့ဖယားဖြစ်ပါစေသင်တို့အသင်းတော်ကြီးကိုဖယားတကယ်တောင်းပန်မယ်သင်တို့အသင်းတော်ကြီးကိုအံ့ဩပွေသောအမှုအဖြစ်လူမျိုးတကာဒီထဲကိုရောက်လာလိမ့်မယ်အာမင်အဲ့ဒီရှင်ပါရှင်ကိုကျွန်တော်မြင်ထားပြီသို့တော်လည်းသာသနာပြုဖို့လိုတယ်ကြားနာတဲ့နှုတ်ကပတ်တော်အသက်တာအသေးသေးတိဆောက်เสียဖြစ်စေပါမြေကြောင်းအရောက်စီတိုင်းပေါ်မှာဖျားရှင်ထူကောင်းကြီးရှိပါစေအာမင်